ကျွန်တော်ရဲ့ချက်မိတ်ဆွေတငယ်ချင်းညီကိုမောင်နှမတွေအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Projects ကနေကြိုဆိုပါရစေဒီနေ့မှာတော့တနေ့ကအဆက်ပေါ့နော်ဒီ1000 watt inverter ပြုပြင်နည်းလေးပေါ့နော်ကျွန်တော်မှတ်တမ်းအမှတ်2ပေါ့ဗျာနော်အဲဒါလေးကိုညှဝေပေးသွားမှာဖြစ်ပါတယ်ဒီ inverter အကြောင်းလေးမပြောခင်မှာကျွန်တော်ရဲ့နော်ချက်မိတ်ဆွေတငယ်ချင်းညီကိုမောင်နှမတွေကိုကျွန်တော်အကူအညီလေးတောင်းစရာရှိပါတယ်အဲ့ဒါကတော့ကျွန်တော်ဒီ channel အသစ်လေးပေါ့နော် ASM sharing လို့နာမည်လေးပေးထားပါတယ်နော် ASM sharing မှာ logo လေးရောကျွန်တော်ပြထားပါတယ်နော်ဒီ channel လေးကနေကျွန်တော်တို့ဆရာတော်ဘုရားကြီးတွေဟောကြားထားတဲ့ဒီတရားတော်တွေကိုနေ့စဉ်မျှဝေပေးနေတာဖြစ်ပါတယ်အဲဒါကြောင့်မို့ဒီကျွန်တော်ရဲ့ဒီ channel အသစ်လေးဖြစ်တဲ့ ASM sharing ဆိုတဲ့ channel လေးကိုလည်းနော် like and subscribe လေးတွေလုပ်ပြီးတော့ကူညီပေးပါအောင်လို့မြတ်တာရက်ခံပါတယ်ခင်ဗျာ channel လေးကိုရှာကြည့်မယ်ဆိုရင် ASM sharing ဆိုပြီးတော့အသေးစလုံးလေးနဲ့ရိုက်ရှာလို့ရပါတယ်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ inverter အကြောင်းလေးဆက်ပြောအောင်เนาะ inverter ကဒီနေ့ကကျွန်တော်တို့ဒီ FET IRS 44လေးတွေကျွန်တော်တို့ခဲတို့လို့ပြီးသွားပါပြီเนาะအဲခဲတို့ပြီးတဲ့အခါမှာကျွန်တော်တို့ဒီပုံးနဲ့မထည့်ခင်ပေါ့ဗျာတေးကြအောင်ဒီလိုမီတာလေးတွေနဲ့ပေါ့เนาะကျွန်တော်တို့ဒီတစ်ခုနဲ့တစ်ခုပူးသလားမပူးသလားနောက်တစ်ခါဒီ pin number 1 2 3ပေါ့နော်ခိတ်ချင်းနောက် drain ချင်းဆိုချင်းပေါ့နော်ဒီခဲတိုးတဲ့ဟာလေးတွေမိမမိတေချာပြန်ကြည့်ရမှာနော်ခုဒီမှာဆိုဒီလုံးဆိုရင်ကျွန်တော်တို့ခိတ်ကမမိဘူးဖြစ်နေနော်အဲဒါကြောင့်မို့ကျွန်တော်တို့ခိတ်နေရာလေးကိုပြန်ပြီးတော့ခဲလေးထပ်ပြီးတော့ပေါ့နော်ခဲလေးထပ်ပြီးတော့တေချာလေးတုတ်ပေးရမှာဖြစ်ပါတယ်ဒီလိုကတ်ကလည်းတော်တော်လေးဟောင်းနေပြီဆိုတော့ခဲတိုးတဲ့အခါမှာတော့မမိတမိဖြစ်လို့မရပါဘူးเนาะအဲဆိုရင်ဒါကျွန်တော်တို့ pin number 1 ချင်း2 ချင်း3 ချင်း light ထောက်ကြည့်လို့ဒါမှန်လို့ရှိရင်ရပါပြီเนาะကဲနောက်ထပ်တစ်ခါဒီကျွန်တော်တို့ဒီဟောပေါ့ gate နဲ့ကျွန်တော်တို့ resistor ပေါ့เนาะသူက gate ကို directမောင်းတာမဟုတ် resistor လေးတွေခံမောင်းတာဆိုဒီ gate နဲ့ resistor လေးတွေမိမမိပေါ့နော်အဲ့ဒါလေးလည်းတစ်ချက် connection မိမမိလေးစကြည့်ရဖြစ်ပါတယ်ပြီးတော့ဒီကြံတဲ့နော် FET ပေါ့နော်ကြံတဲ့ဘက်ကခေါင်းလေးကိုလည်းကျွန်တော်တို့ဒီတစ်ခုနဲ့တစ်ခုပေါ့နော်ပင်တစ်ခုနဲ့တစ်ခုခဲတိုးတဲ့အခါပူးရလားပေါ့နော်အဲ့ဒါသူကတစ်လုံးကိုစမ်းလိုက်ရင်ကြံတာတွေလည်းတိသွားပါတယ်နော်သူက parallel ချိတ်ထားဆိုတော့လေကဲ FET လေးတွေကတော့ connection ကောင်းကောင်းလေးရတော့ပါပြီเนาะ။ကျန်တဲ့ဘာလေးတွေကြောင်းမလဲဆိုတော့ကျွန်တော်တို့နောက်တစ်ခုကျန်တာကcapacitor ပေါ့เนาะ capacitor 6လောက်ကလေးကျွန်တော် capacitor 6လောက်ကလေးပြုတ်နေတာအဲ့ဒါလေးပြန်တက်ပါမယ်เนาะcapacitor ကတော့ကျွန်တော်တို့ပေါက်မထွက်သေးဘူးဆိုတော့ကျွန်တော်ဒီအဟောင်းလေးပဲပြန်ပြီးတော့သုံးပါမယ်နော်ကျွန်တော် FET ကတ်ကတော့အားလုံးပြီးသွားပါပြီเนาะ FET ကတ်အားလုံးပြီးပြီဆိုတော့ကျွန်တော်ဒီ heat sink လေးနဲ့ပြန်ပြီးတော့เนาะ heat sink လေးနဲ့ပြန်ပြီးတော့ join လိုက်ပါမယ်သူကဒီအပေါ်တစ်စုံအောက်တစ်စုံပေါ့เนาะသူကတော့ clip သဘောမျိုးပေါ့ဒီအလူမီနီယမ်ပိုက်လုံးကိုသူက join မှာဖြစ်ပါတယ်เนาะheat sink ပြီးမှပဲကျွန်တော်ကဒီ main dot ပေါ့ဗျာเนาะ main dot ဒီ transformer နဲ့ပြီးတော့မှတွဲမှာဖြစ်ပါတယ်အရင်ဆုံးဒီ heat sink လေးအရင်တက်လိုက်ပါမယ်နော်heat sink ဆိုတာကကျွန်တော်ဒီတချို့မိတ်ဆွေတွေပေါ့နော်မသိသေးလို့ရှိရင် heat sink ကဒီ IRS 44 FET လေးတွေကသူကအရန်ပူပါတယ်နော်သုံးတဲ့အခါမှာအဲ့ဒါကိုသူကအပူတက်လာအောင်လို့သူကဒီ 44 ထွက်လာတဲ့အပူကိုဒီတတ်ထုပြားတော့မဟုတ်ဒီမှာတော့ဒီအလူမီနီယမ်ပိုက်လုံးပေါ့နော်သူကနေပြီးတော့သူ့ဒီကိုအပူကစီးပြီးတော့ IC လေးတွေအပူတက်လာတာပေါ့ဗျာနော်အဲ့ဒီသဘောပါပဲနော်တကယ်တမ်းကတော့ heat sink ကကျွန်တော်တို့ကြီးလေးသုံးရင်ပို့ပြီးတော့ကောင်းပါတယ်နော်ဒီ FET လေးတွေအတော်နဲ့မပစ္စည်းဘူးပေါ့ဗျာနော်
သူကဒီ heat sink ပေါ်မှာပေါ့နော်744ဒီ FED ကတ်တွေတင်ပြီးတော့သူကအဲ့ဒီ FED ကိုဒီအပေါ်ကပေါ့ဗျာတတ်ထုပြားလေးနဲ့ခံပြီးတော့သူကနတ်နဲ့နောက်ဆုပ်ထားလိုက်တာပေါ့အဲ့ကြတော့သူကဒီ744ရဲ့ဒီ body ကဟိုတက်ခဏကဒီအလူမီနီယံဟိုပါပေါ့ heat sink ပေါ့နော် heat sink နဲ့ဒါ body ချင်းထိနေတော့အပူတက်တာပေါ့နော်သူနတ်လေးတွေနဲ့အဲ့လိုအပေါ်ကတတ်ထုပြားလေးနဲ့တင်ပြီးတော့ဆုပ်လိုက်တာနတ်ဆုပ်ထားတာဖြစ်ပါတယ်ကျွန်တော်တို့တချို့ inverter တွေဆိုရင်လည်းသူကဒီ heat sink frame ကိုပေါ့နော်အပေါက်တွေဖောက်ပြီးတော့ဒီ744နဲ့744တစ်လုံးကိုနတ်တစ်လုံးနဲ့အဲ့လိုနတ်ဆုပ်ထားတာပေါ့နော်ဒီမှာတော့သူကလေးလုံးကိုအဲ့လိုတစ်ပေါက်ချင်းစီမလုပ်ဖဲနဲ့သူကနတ်နှလုံးနဲ့တင်အပေါ်ကနေဒီတတ်ထုပြားလေးခံပြီးတော့နော်အဲ့လိုလေးကြက်ထားတာဖြစ်ပါတယ်ဗျအဲ့ဒါကြောင့်မို့ဒီ inverter တွေကလည်းတစ်လုံးနဲ့တစ်လုံးပေါ့နော်သူတို့ဒီထုတ်လုပ်တဲ့ company မတူလို့ရှိရင်လည်းသူ့ရဲ့ circuit design တို့နောက်တစ်ခါနေရာချတာလေးတွေတို့เนาะမတူနိုင်ပါဘူးเนาะကဲ heat sink နဲ့ FED ကတ်နဲ့เนาะတွဲပြီးပြီဆိုတော့ကျွန်တော်ကဒီ inverter ပုံနဲ့ထည့်ပါတော့မယ်เนาะ inverter ပုံနဲ့ကိုထည့်ပြီးလို့ရှိရင်ကျွန်တော်တို့ဒီ main ထုတ်ပေါ့ဗျာเนาะ transformer ပေါ့เนาะ transformer ကြိုးတွေနဲ့ဒီ FED ကတ်နဲ့ကိုပြန်ပြီးတော့အရင်အတိုင်းပဲပြန်ဆက်ပေးရမှာဖြစ်ပါတယ်ဗျโอเคကျွန်တော်က common ကြိုးကမဖြုတ်မထားဘူးဆိုတော့ပြန်တက်เสียမလို့တော့ပေါ့ဗျာเนาะအဲကြတော့ဒီ FED ရဲ့အပေါ် line နဲ့အောက် line ပေါ့เนาะအဲ့ဒီ FED နှစ် line ကိုကျွန်တော်တို့ဒီ main ထုတ်ပေါ့เนาะ main ထုတ်နဲ့ main ထုတ်ကကြိုးတွေနဲ့ဒါပြန်ဆက်လိုက်အောင်ပါပဲเนาะမှားเสียတော့မရှိတော့ပါဘူးကျွန်တော်ကခဏကဒီ common transformer ရဲ့ common ပေါ့เนาะ common စာကိုကျွန်တော်ကဖြုတ်မထားပါဘူးเนาะအဲကြမှားเสียလည်းအကြောင်းမရှိတော့ဘူးပေါ့ဗျာเนาะအဲကြ FED ရဲ့ဒါအပေါ် line ကိုmain ထုတ်ပေါ့နော် main ထုတ်ကတစားနဲ့ဒါဆက်တာဖြစ်ပါတယ်ဗျဒီ transformer လည်းကျွန်တော်တို့ဒီ inverter watt 1000အတွက် watt 1000သုံးထားတာဆိုတော့လေသူကဒီဝါယာကြိုးကြီးတွေကအကြီးကြီးတွေဗျနော်အဲကြတော့ဒီခဲကောက်ကလည်းကျွန်တော်တို့ watt ကြီးလေးနဲ့တို့မှအဆင်ပြေမှာဖြစ်ပါတယ်နော်ဘလို့ဆိုရင်သူကခဲကအတော်နဲ့မဆွဲပါဘူးနော်ဒီခဲကောက်လေးက watt သေးနေရင်ဟိုကဝါယာကအကြီးကြီးတွေဖြစ်တဲ့အတွက်ခဲအတော်နဲ့ဆွဲမှာမဟုတ်ပါဘူးနော်ဝါကြီးလေးနဲ့သုံးရင်ပို့ပြီးတော့အဆင်ပြေပါတယ်ဗျာနော်ခဲကောက်ကိုပြောတာပါနော်ဒါအခု FED အပေါ်ချမ်းကိုကျွန်တော်ဆက်နေတာဖြစ်ပါတယ်နော်အပေါ်ချမ်းကိုကျွန်တော်လည်းအခုဒီခဲကောက်လေးကခုနပြောလို့ပဲဝတ်သေးနေတော့နည်းနည်းလေးခဲတို့ရတာနည်းနည်းခဲလေးနည်းနည်းရှိရပါတော့ကြာကြာလေးကိုတို့မှရတာဖြစ်ပါတယ်နောက်ကဆက်ပြီးတော့ဒါ FED အောက်ဖက်ချမ်းပေါ့နော် FED အောက်ဖက်ချမ်းကိုခဲပြန်တို့မှဖြစ်ပါတယ်ဗျာနော် main တုတ်ကကြိုးနဲ့ဒီမှာလဲနည်းနည်းလေးနေရာကနည်းနည်းလေးတို့ရတာနည်းနည်းလေးတော့ခဲလေးတော့ရှိရသူဝါယာနည်းနည်းလေးရှုပ်နေတော့လေဝါယာကြီးလဲကြီးတော့နည်းနည်းလေးကန်ရပြရတာနည်းနည်းလေးကဲ FED နဲ့ main ထုတ်နဲ့လည်းเนาะ join လို့ပြီးသွားပါပြီခုဒီကမှပြုတ်နေတဲ့ဒီဟိုပေါ့လေဘူးထုတ်တဲ့ပန်ကာပေါ့နော်ပန်ကာဂျိုးလေးပေါ့နော်ပန်ကာဂျိုးလေးတွေလည်းပြတ်နေတာကြွက်ကြိုက်တာလားပြတ်တာလားတော့မသိပါဘူးเนาะအဲ့ဒါလေးကိုကျွန်တော်ပြန်ပြီးတော့เนาะတတ်ရမှာဖြစ်ပါတယ်နောက်တစ်ခါသူကအဲ့ဒီပန်ကာကိုဒီ capacitor လေးနဲ့ပေါ့နော် capacitor လေးနဲ့ခွာပြီးတော့နော် join ပေးရမှာဖြစ်ပါတယ်အရင် capacitor လေးကကျွန်တော်တို့6တောက်လေးကျိုးနေလို့ဒီမှာနော် capacitor လေးအသစ်လေးဝယ်ပြီးတော့ထည့်ပေးလိုက်တာဖြစ်ပါတယ်အဲ့မှာ capacitor မှာလည်းအပေါင်းနှုတ်ကသူကခွဲထားပေးပြီးသားပါเนาะအဲ့မှာအဖြူချောင်းအစင်းချောင်းလေးပေါ့เนาะအဲ့ဒါလေးကအနှုတ်ပါ
အဲ့လိုမှမဟုတ်ရင်လည်းသူကဒီရှေ့တဲ့ဘက်ကအပေါင်းပေါ့နော်ဒီအဲ့ဆိုရင်သူကမှားတက်တဲ့ခါမှာလည်းမှားစရာမရှိဘူးဘက်ထရီရဲ့နော်အနီရောင်ပေါ့နော်အနီရောင်ကျိုးအဝင်ပေါ့ဒီမှာတော့ fuse ကအထွက်ပေါ့ဗျာ fuse ကအထွက်ကိုဒီ capacitor ရဲ့ကျွန်တော်တို့အပေါင်းပေါ့ကျန်တဲ့ဟာကတော့အနှုတ်ပေါ့အဲ့လိုလေးဆက်လိုက်အောင်ပါပဲနော်ဘာမှထူးထွေတွေမပါပါဘူးဟုတ်ကဲ့ဒါအခုဆက်နေရ capacitor ရဲ့အနှုတ်ဘက်ဖြစ်ပါတယ်နော်ဒါ capacitor ရဲ့အနှုတ်ဘက်ပါကျန်တဲ့ကျွန်တော်တို့ဒီ capacitor အပေါင်းပေါ့နော်အပေါင်းကတော့ကျွန်တော်တို့ဒီ fuse ရဲ့နော် fuse ကနေထွက်လာမယ်ပေါ့နော် DC fuse ပေါ့နော် DC fuse ကအထွက်နဲ့ဆက်ရမှာဖြစ်ပါတယ်ဗျကဲပန်ကာဂျိုးလေးလည်းပြန်ဆက်ပြီးသွားပြီ FET နဲ့ကျွန်တော်တို့ဒီ transformer main ထုတ်နဲ့လည်းဆက်ပြီးသွားပြီအဲကြတော့ကျွန်တော်ကဒီခဏ heat sink လေးကိုပြန်ပြီးတော့အောက်ကပေါ့နော်ဒီ inverter ရဲ့ frame နဲ့ကျွန်တော်တေချာတော့အောင်နက်ကလေးတွေပြန်ပြီးတော့တက်လိုက်ပါတော့မယ်နော်တောင်းလိုက်တော့ပြန်ပြီးကဲ heat sink လေးလဲနော် heat sink လေးလဲတက်ပြီးသွားပါပြီနော်အဲ့ဆိုရင်ကျွန်တော်တို့ကြာနာကနော် AC main အဝင်ကျိုးလဲမယ်နောက်တစ်ခါ DC တော့ battery နဲ့ချိန်မဲ့ပြီနော် DC clip တွေတက်မယ်နောက်တစ်ခါဒီ oscillator ကနဲ့ FET ကနဲ့ချိန်ရအောင်မယ်ပေါ့နော်အဲ့ဒါလေး၃ခုကြာပါသေးအခုအရင်ဆုံးကျွန်တော် AC main ကျိုးလေးအရင်လိုက်ပါလဲလိုက်ပါမယ်နော် main ကျိုးကကျွန်တော်တို့တော်တော်လေးသိမကောင်းတော့ဘူးနော်အားကြောင့်မို့ကျွန်တော် AC main ကျိုးအဝင်ကိုကျွန်တော်ကျိုးအသစ်ကလေးလဲမှာဖြစ်ပါတယ်အကြတကျိုးကကျွန်တော်တို့ AC fuse ရဲ့ကျွန်တော်တို့အဝင်ပေါ့ဗျာနော်တကျိုးကတော့သူက circuit တွေနဲ့တွဲထားတာပေါ့နော်အဲကြတော့ကျွန်တော် fuse အဝင်ကျိုးလေးနဲ့နော်အရင်ဖြုတ်လိုက်ပါပြီ fuse အဝင်ကျိုးရော circuit တွေနဲ့တွဲထားတဲ့ကျိုးရောကိုဖြုတ်လိုက်ပါပြီနော်ဖြုတ်ပြီးတော့အခုဒါကျိုးအသစ်ကလေးပေါ့နော်ကျိုးအသစ်ကလေးတက်မှာပါဒါကျိုးအသစ်ကလေးပါနော်အဲ့လိုတက်ပြီးရင်ကျွန်တော်တို့အပြင်ကနေပေါ့ဗျာနော်ဟိုပလက်ထိုးရတွေပါလို့ဆွဲတာပြူတာတကယ်လို့ပြုတ်မထွက်အောင်အထက်ထဲအဲ့လိုလေးတစ်ထုံးလောက်ပေါ့နော်ထုံလိုက်ပါမယ်ထုံးပြီးရင်ခုနကဖြုတ်လိုက်တဲ့ဒီ AC fuse ရဲ့အဝင်ကိုပြန်ပြီးတော့တကြိုးကဆက်လိုက်မှာနော်တကြိုးက AC fuse ရဲ့အဝင်ကိုဆက်မှာဖြစ်ပါတယ်ကျန်တဲ့တကြိုးကတော့ခုနကဒီ circuit တွေနဲ့တွဲထားတဲ့ကြိုးတွေเนาะအကုန်လုံးပြန်ပြီးတော့ဒါဆက်လိုက်ရုံပါပဲเนาะကဲအချိန်လေးလည်းတော်တော်ကြာလာပြီဆိုတော့ဒီဘိုင်းကိုကျွန်တော်ဒီမှာပဲရပ်လိုက်ပါမယ်เนาะဗီဒီယိုကအရင်ရှင်းရင်ကျွန်တော်တို့တင်ရတာနည်းနည်းလေးအခက်အခဲရှိလို့ပါဗျာเนาะကျန်တဲ့အပိုင်းလေးပေါ့เนาะဘက်ထရီနဲ့ချိတ်တာတို့အားသွင်းတာတို့နောက် inverter ဖွင့်ပြီးတော့မီးလုံးလေးတွေစမ်းတာကိုကျွန်တော်နောက်ရက်မှာစက်တိုက်เนาะတင်ပေးသွားမှာဖြစ်ပါတယ်ဗျာကဲအားလုံးကြည့်ရှုအားပေးကြတဲ့ကျွန်တော်ချက်မိတ်ဆွေတငယ်ချင်းတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေခင်ဗျာ